ော့ဒီအမကလည်းသူ့မှာဟိုပိုင်ဆိုင်တတ်တာကဟိုချစ်စပွဲမျက်နှာလေးပိုင်ဆိုင်တတ်တယ်အဲကျွန်တော်ကြတော့လေကျွန်တော်ကကျွန်တော်မှာချောမောလပ်ပါတဲ့ရုပ်ရည်ယူပကအရင်မရှိပြင်မဲ့ကျွန်တော်ကြတော့ကျွန်တော်ကစကားကောင်းဟာကျွန်တော်ရဲ့စကားရဲ့ချောမောမှုနဲ့အမရဲ့မျက်နှာရဲ့ချောမောမှုနဲ့နှစ်ခုကျွန်တော်ပေါင်းကြည့်လိုက်တဲ့သဘောလေးပါခုလောဆယ်နှစ်ယောက်ဆိုရင်တယောက်ကိုအစုံလေးနဲ့ပူပူကွက်ကွက်ကျပူပကတော့တပည့်ရလို့ပြောတာမဟုတ်ဘူးနော်အနာကရရတာဆိုကားပေါ်တစ်စင်းပဲရှိသေးတယ်နော်ဟုတ်တယ်ကားပေါ်တစ်စင်းတော့မှပဲကင်မရာတွေကကားပြင်မှာလူနှစ်ယောက်တဲ့ကားထဲမှာကားတွေကကြီးပိတ်ထားတာအဲ့မှာဘလို့ရိုက်တာကျွန်တော်လည်းမသိဘူးကျွန်တော်တို့အထက်မှာဘာမှမပြဘူးကျွန်တော်တို့နောက်တဲ့ကားထဲမှာနော်အပြင်မှာကင်မရာရင်နော်အာစင်းသားနော်ဒီနေ့ကကျွန်တော်ကြောင်ညာရှူတင်လေးပါဇင်ဦးချိုကုမ္ပဏီကနေပြီးကျွန်တော်အနှိတ်ကုံလေးတွေကျွန်တော်တို့ကြောင်ညာလာဖြစ်ပါတယ်ဗျဟုတ်ဟုတ်ဟုတ်ညီမနာမည်က D92 ဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါကုမ္ပဏီတွေကပေါ့ဒီပေါ့ကန်နဲ့နဲ့ပေါ့ဆက်လက်ခံတယ်ဘလို့ကြောင်လက်ပြန်လက်ခံပြန်လဲဆိုတော့အညီမတို့ကကြတော့ဗောနော်ဟိုသူ့ရဲ့ဗီဒီယိုလေးဟိုတိဖြစ်တယ်လीတိဖြစ်တဲ့အချိန်မှာဟိုတနေ့ကျတော့အဲဒီဇင်ယူရှိုကအကိုကနေပြီးတော့ညီမစီလန်းဆက်တွေ့လာတယ်ဗောနော်အဲညီမညီမနံပါတ် 4 TikToker ဆိုတော့အဲကြော်ညာလေးစိတ်ဝင်စားလာဗောအဲနေညီမလည်းမေးကြည့်လိုက်တယ်ဘာကြော်ညာလဲဆိုတော့အဲ့မှာအကိုက link ပြီးတော့အဲ့မှာတော်တော်များများကလည်းအဲ့လိုမျိုးဒီဇင်ယူရှိုအတွက်ကြော်ညာထားတာလေးလည်းတွေ့တော့အဲဘယ်သူနဲ့ကြော်ညာရမလဲမေးတော့ကိုမိုးညွန့်လည်းဆိုညီမပိုသဘောကျသွားတော့ဆိုတော့ညီမသူ့ရဲ့ဗီဒီယိုလေးဟိုသဘောကျတယ်လीသူကဟာတာလीအဲ့လိုမျိုးတယုံဆောင်တာလေးဆိုတော့ညီမလက်ခံပြပြလာပြီးရိုက်တာပါရှင့်ဟုတ်ပါဘူးမိုးရွှေရဲ့ဗီဒီယိုလေးကိုကျွန်တော်တို့ဘယ်လိုထားတော့ကြားတယ်ဆက်လေးပေါ်ကြားအဲ့လိုအချက်ကလေးဆိုတာတက်ကိုညီမတို့ကတော့ကိုရဲ့ဟိုအညာမာနေရဲ့လူတွေဆိုတော့လေအဲ့လိုမျိုးဟိုဖိတ်ကြီးဟန့်ကြီးတယုံဆောင်တာတက်အဲ့လိုမျိုးတကယ် freestyle လေးရုပ်ဆောင်တာလေးတဘောကြရဲဆိုတော့ဘယ်လိုအချက်ရဲ့လို့မရှိပါဘူးဟုတ်ကဲ့ဟုတ်အဲ့လိုမျိုး freestyle လေးနဲ့ပေါ့ပါပါလေးပေါ့နော်တကယ်ဟိုအပြင်မှာတွေ့ရဲ့ဇာတ်ရိုက်အတိုင်းမျိုးလေးပေါ့နော် character လေးတွေရုပ်ဆောင်တာလေးတဘောကြတာပါဟုတ်တဘောကဆန်တဲ့ idea လေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဒါမျိုးနဲ့ပြောပြလို့အာဇေယျချိုရဲ့ဒါပေါ့ကြောင်ညာလေးကြတော့ဇလန်းသွားလေးရဝေးလေးသွားပါအဲဒီဇက်မှာဆိုရင်အရင်ရည်စရိုက်တွေမပါဘူးဟွာဘယ်လိုပြောမလဲဆိုလို့ကျွန်တော်ဒီဇက်မှာဆိုရိုးထားတာလေးတွေပါတယ်ပြီးရင်ကျွန်တော်တို့ကဟိုလှဲ့လှဲ့ပြီးတော့ရိုက်တာလေးပလော်လေးတွေပါမယ်ပြီးနောက်တက်ပြီးတော့ကျွန်တော်ဟိုမလုပ်ဘူးတာပုံစံမျိုးလေးတွေပါပဲအဓိကတော့ဟိုရူရာလေးတွေဆိုတော့စမ်းစမ်းတက်တက်လေးတွေပါပြီးတော့တော်ကီလေးတွေကောင်းကောင်းလေးတွေပါမယ်အဲ့ဒါလေးတွေနဲ့ပေါ့ဘာဖြစ်လို့ဆိုတော့ဒီအမကလည်းသူ့မှာဟိုပိုင်ဆိုင်တတ်တာကဟိုချစ်စပွဲမျက်နှာလေးပိုင်ဆိုင်တာတယ်အဲကျွန်တော်ကြတော့လေကျွန်တော်ကကျွန်တော်မှာချောမောလပ်ပါတဲ့ရုပ်ရည်ယူပကအရင်မရှိပြင်မဲ့ကျွန်တော်ကြတော့ကျွန်တော်ကစကားကောင်းအော်ကျွန်တော်ရဲ့စကားရဲ့ချောမမှုနဲ့အမရဲ့မျက်နှာရဲ့ချောမမှုနဲ့နှစ်ခုကျွန်တော်ပေါင်းကြည့်လိုက်တဲ့သဘောလေးပါ။ဟုတ်။ဟုတ်။ညမှာကျတော့ချစ်သူလားအိမ်တော်ပေါ့အိမ်တော်ဖက်လား။အဲအဓိကဒီတဲမှာဆိုအဓိကဟိုဇက်ကလေးမပြောချင်လို့အိမ်တော်တယ်လည်းမဟုတ်ဘူး။အဲချစ်သူလည်းမဟုတ်ဘူး။အဲ့လိုပဲပြောမှာပါနော်။အဲ့လိုပါဆိုဟိုထွက်လာတဲ့ခါကျရင်ဟိုပေါ်သွားတဲ့ခါကျကြည်ချင်းသိမရှိတော့မှာ။မရှိတော့မှာဆိုလို့7မိနစ်လောက်ကလေးတွေမှာအချင်းပြောင်းနေမြင်တော်တော်များများနဲ့လောက်တာတော်တော်များများနဲ့လောက်တာအဲ့လိုလေးလောက်တယ်ဟုတ်ငါလေးလည်းပြောပါအောင်အာဘုံညိုရဲ့ဟာတာကြီးလည်းကြိုက်တယ်ဘုံညိုတွေ့ရင်ချက်တရားဆိုတော့သူနဲ့လိုရတာဆက်ပြေးလားဘယ်လိုပြောမှလဲဒီလိုပါပဲမလာသေးဘူးဒါလိုရတယ်မလာသေးဘူးနော်မရိုက်ကြသေးဘူးဒါလည်းရိုက်ကြတယ်အခုလောဆယ်သုံးမို့တပုံတော့ပြီးသွားပြီအဲ့ချိန်ထိတော့ဒီလိုပါပဲခုလောဆယ်နှစ်ယောက်ဆိုရင်တယောက်ကိုအစုံလေးနဲ့ပူပူကွက်ကွက်ကျပူပကတော့တပည့်ရလို့ပြောတာမဟုတ်ဘူးနော်အနာကရရတာဆိုကားပေါ်တစ်စင်းပဲရှိသေးတယ်နော်ဟုတ်တယ်ကားပေါ်တစ်စင်းတော့မှပဲကင်မရာတွေကကားပြင်မှာလူနှစ်ယောက်တဲ့ကားထဲမှာကားတွေကကြီးပိတ်ထားတာအဲဒါမှဘလို့ရိုက်တာကျွန်တော်လည်းမသိဘူးကျွန်တော်တို့အထက်မှာဘာမှမပြဘူးကျွန်တော်တို့နောက်တဲ့ကားထဲမှာနော်အပြင်မှာကင်မရာရင်နော်အာစင်းသားနော်ဆရာပါတော့တဲ့ဒီကိုမောင်နှမတွေလိုပါပဲဟိုတကယ်လည်းမောင်နှမတွေနော်ညာပြတ်တော့ဘာဖြစ်လို့လဲဆိုတော့သူ့မှာကျွန်တော်တော့တွေ့ရတဲ့ချက်ကကိုမဆတ်တွေ့ပင်နေတယောက်တယောက်ကဟိုမောင်နှမအရင်ချာပါမှာတယောက်လောပြောမနာဆိုမနာမသိတာရှိလဲကျွန်တော်သဘောကြတာသူကဟိုငိမ့်ပြီးငါဆရာကြီးပဲငါတိနေတယ်ဆိုပုံစံကိုမသိဘူးဆိုဆက်လာသူဒါလေးမလုပ်တက်လို့လုပ်ပြီးပါအဲ့တော့ကျွန်တော်ကတိတဲ့လောက်တွေပြောပြတာကျွန်တော်တို့မှာပြောတယ်အဲအဆင်ပြေတယ်လို့ပြောပြတယ်ဒါသူ့ဘယ်သူဖြစ်နေလဲရိုက်ဘူးလဲသူ့ကမာလေးနေလဲရိုက်ဘူးလဲဟိုအိမ်တော်တဲ့ဇဲတွေလည်းတောဆောင်လို့ရဟုတ်ဒီဒီမာလေးနဲ့ကြောက်ပါမလို့တော့ဖတ်တော့ဖတ်ဖို့ဘိုးတရားဖြစ်တယ်အော်ဘာမုံရဲဦးလေလာမလေကိုသုံးဖို့တပုံမှရှိသေးတယ်လေနောက်တော့နှစ်ပုံလေအဲ့ဒါတည်းကလာမလေအစင်လိုက်ဒီစကားတွေနဲ့လည်းလာမဒီကိုဒီလက်ရောက်ကိုဒီလက်ရောက်ဆိုတာလေပြောရင်ပြောကိုဒီလက်ရောက်တော့တပြတ်မဟုတ်ဘူးလက်ကင်တာလို့မခွန့်ခွန့်တာလို့နော်အဲ့ဒါတို့ဇညုံးမှလည်းပါပြီးသားနော်ဒါတော့ရမှာနော်အေးအဲ့လိုမျိုးလေးပေါ့ဒီကမောင်နှမတွေအများကြီးရိုက်ကြအောင်ပါပါမပြီးသေးဘူးကြံသေးတယ်အများကြီးရိုက်ကြတော့ပါဖတ်ပဲပေါ့လေဒီလိုခန်းနေပါဆိုတော့ဒီမှာလေးကျုံတော့လာပါအဲအဲ့တော့အမီးတော့ပဲပြောပြတယ်လားပေါ့ဇန်ညုံးတော့အပြေးမပေးတော့မြင်းလိုက်ကြတော့ကျရင်နောက်တစ်ယောက်ထပ်ချာနေအဲတချို့အဲတချို့ဟာရညီမဇန်ညုံးတော့ပဲဖြစ်ဒီနေ့ဆိုလို့ရှိရင်ညီမကောက်ဖို့အဲ့လိုမျိုးပေါ့နော်အဲ့အဲ့ခံဆိုတအားလဲပြီးအော်နေရတဲ့အပြင်မှာဟိုပဲဟုတ်ကဲ့ဟုတ်ဟုတ်ပါဘူးကုလူချောင်းတယောက်ပေါ်သွားလို့
ဟုတ်တယ်ကိုလူကျော်လည်းရောက်ခေါ်လာတာဒါအရင်အော်မိသွားတာတကယ်လက်သွားလို့ပေါ့နော်ဟုတ်တချို့လက်လန်းနေရအညိုမင်းကြီးဦးဖြစ်လို့လက်မမဟုတ်တယ်ဟုတ်ကျွန်တော်ကမဟုတ်ဘူးမပြောပြရတာဟိုကျွန်တော်လမ်းစေ့ကျင်တာလေအဲအရင်ကျွန်တော်လည်းကိုလူရောပွဲနေချင်းနေတာဟိုကျိုးမပြောနဲ့လို့အဓိကလမ်းစေ့ကျင်တာအန်ဒီလည်းဖြစ်အောင်ဒါကိုအမတွေလို့ဖြစ်တော့အန်ဒီလည်းဖြစ်လို့မရဘူးလေအန်ဒီမဖြစ်
ရရတာဘယ်လိုလေးရောပို့ကျတော့မှုရှိတယ်ရှိပါတယ်ကျွန်တော်သမီးတွေလည်းချောပါတယ်အများကြီးပါကျွန်တော်အရင်အရင်တော့ရိုက်ပူးတဲ့လူတွေလည်းအများကြီးချောပါတယ်ကျွန်တော်သမီးတွေလည်းချောတယ်ဒါမှတယောက်တစ်မျိုးစီပေါ့သိလားသူလည်းပဲသူ့မှာဒီကြည်လင်ဝင်းပါပြီးချောမောနေတဲ့မျက်နှာလေးတစ်ခုရှိတယ်ကျွန်တော်အရင်တော့သမီးတွေလည်းရှိပါတယ်တယောက်တစ်မျိုးစီပေါ့အားလုံးကတော့ဟုတ်ကဲ့ပါဒီမှာတယောက်ကြောင့်တော့သက်ဆိုင်ပါဘာတွေ့ကြုံမှုတွေလေးဆိုတာဟုတ်ကဲ့ဘလိုတွေခက်ခဲတွေရှိလဲနည်းနည်းတော့ခက်ခဲတာပေါ့နော်ဥမာဖြင့်ဟိုဝန်းနေတဲ့အခန်းတို့ညှော်တဲ့အခန်းတွေဆိုရင်ကိုကမုကမတွင်တက်ဘူးလူရှိသူရှိမှဆိုတော့ပုံစိုးရယ်ပေါ့နော်ဒါပေမဲ့လည်းအဲ့ဒါကိုမညှော်ကတင်ပြီးပါတယ်ဟုတ်အားလုံးတော့မနေ့ပိုင်းတစ်ဖြန်လောက်တာတော့အကုန်လုံးအဆင်ပြေခဲ့ပါတယ်ရှင့်